Chicken lisa ya bada ni ko marma alo mingla bala no kun se pare. Kaya duka nyana duka ni piwa bazi. Aku jeno dia ho to pyo pya jin ne chong ya di jeno ru na thong ne se to to ma ko marma mya pe ya ko jeno ru lo kan jam le pe ya ko jeno ru ni ne sin za tha ja le no. အဲ့တော့ကျွန်တော်တို့ဒီ2019မကုန်2019ကုန်ကနီး2020အတောထွန်းမှာဒီအကြောင်းအရာကိုကျွန်တော်ရှင်းပြချင်တာဖြစ်ပါတယ်အဲ့တော့ကျွန်တော်နဲ့အနည်းငယ်ဆုတောင်းကြပါစို့ကောင်းကင်ဘုံ၌ရှိတော်မူသောထာဝရဘုရားသခင်ဤသတင်းစကားကိုကြားနာတော်သူအပေါင်းတို့သည်ဉာဏ်ပညာရှိသောသာသမီများဖြစ်စေ၍ကျွန်တော်တို့သည်အမြဲထာဝရအမြဲထောက်စဉ်ကျွန်တော်တို့ပြင်ဆင်လျက်ရှိသောသာသမီများဖြစ်စေရန်အတွက်ဤရာကိုကျွန်တော်ဟောပြရပါ၏။သို့သောကြောင့်နားဆင်သောသူအပေါင်းတို့၏အပေါ်၌လည်းဖခင်သခင်ဘုန်းကြီးမိင္လများကိုပေးသနာတော်မူပါ။မယုံကြည်သောသူအပေါင်းတို့သည်လည်းဖခင်သခင်ကောင်းကြီးမိင္လများကိုပေးသနာတော်မူပါ။ထိုသူတို့သည်ဖခင်သခင်ကိုမသိရှိနားမလည်သေးသောကြောင့်လည်းဖခင်သခင်အားကျေးမသောသူဖြစ်ပါ၏။သို့သောလည်းဖခင်သခင်သူတို့အားလည်းကျူးနာတော်အားဖြင့်ပြင်းများကိုခွန်လို့ရထိုသူတို့သည်ဖျားသခင်ရှင်၌ပြန်လည်၍လာတို့ဝင်နိုင်ရန်အတွက်အခွင့်ကိုပေးသနာတော်မူပါဟုတပါးရီတော်သားတော်ယေရှုခရစ်တော်၏နာမတော်ကိုအမိန်ပြု၍သနာခံတောင်းလျှောက်ပါ၏အာမင်ကဲအဲဒီတော့ကျွန်တော်တချို့ကတော့ကျွန်တော်နဲ့အမေကိုကရင်အနေမှာတော့အများသောအားဖြင့်ယိုဦးဆိုတာကိုသိကြပါတယ်ဒါပေမဲ့ကျွန်တော်အိမ်နာမည်ကတော့ LSO ဖြစ်ပါတယ်ဒီအကောင့်မှာတော့ကျွန်တော် LSO ကိုကျွန်တော်လက်ကိုဖြုတ်ထားပြီးတော့ SO ဆိုပြီးတော့ကျွန်တော်လုတ်ထားပါတယ်သို့တော့ကျွန်တော်အခုပြောသွားမယ့်အကြောင်းအရာတွေမှာဓမ္မချမ်းသာတွေကပဲဖြစ်ပါတယ်ကျွန်တော်ရဲ့စိတ်ကူးယဉ်ကျွန်တော်ရဲ့အထွေးခေါ်မဟုတ်ပါဘူးကျွန်တော်ရဲ့ကိုယ်ပိုင်ဉာဏ်လည်းမဟုတ်ပါဘူးဒါပေမဲ့ကျွန်တော်ဘုရားသခင်ရဲ့ချမ်းသာတွေနှုတ်ကပတ်တော်ဓမ္မချမ်းသာကိုဖတ်တဲ့ချိန်မှာကျမ်းစာကကျွန်တော်ကိုဘာတွေပြောလဲကျမ်းစာကကျွန်တော်ဘလို့သို့တင်လဲဆိုတဲ့အကြောင်းအရာကိုကျွန်တော်ပြောမှာဖြစ်ပါတယ်အဲ့ဒီတော့ကျွန်တော်နဲ့အတူကျမ်းစာကိုတစ်ချက်လောက်လေ့လာဆင်ခြင်ကြည့်ရအောင်နော်ကျွန်တော်တို့ပထမဦးစွာတွေ့ရှိနိုင်တဲ့ကျမ်းစာကတော့ရှင်ရာကုန်အခန်းကြီးရှင်ရာကုန်ဩဝါဒစာဆောင်အခန်းကြီး4အငယ်ဝါမှာကျွန်တော်တို့တွေ့ရပါတယ်73မှာတွေ့ရ73နဲ့74ကိုကျွန်တော်ပြောမှာဖြစ်ပါတယ်ဒီထဲမှာလဲကျွန်တော်ကျမ်းစာတွေရေးထားပေးပါတယ်ပြီးတော့ကျွန်တော်တို့ပြန်ပြီးတော့လေ့လာကြည့်မယ်ဆိုရင်တွေ့နိုင်ပါတယ်ရှင်ရာကုန်ဩဝါဒစာဆောင်အခန်းကြီး4အငယ်73မှာ74ကိုကျွန်တော်ဖတ်ချင်ပါတယ်မနေ့ဖြန်မိတို့မြို့တို့သွားကုန်ကြအာသူမြို့၌နှစ်ပတ်အာတစ်နှစ်ပတ်လုံးကုန်သွဲသဖြင့်မြတ်အောင်ငါတို့ကျူးအမြတ်ကိုပြုကြကုန်အာဟူ၍ဆိုသောသူတို့သည်နားထောင်ကြလောနောက်တစ်ခေါက်လောက်ဖတ်ပါမယ်နောက်တစ်ခေါက်ပြန်ဖတ်ပါမယ်မနေ့ဖြန်ဤမြို့တို့သွား၍ဤမျိုးတို့သွားကြကုန်အထုံမျိုး၌တနည်းပတ်လုံးနေ၍ကုန်သွဲသဖြင့်အမြတ်ကိုရအောင်ပြုကြကုန်အဟုဆိုအမြတ်ကိုရအောင်ပြုကြကုန်အဟု၍ဆိုသောသူတို့သည်နားထောင်ကြလော့အဲ့တော့ကျွန်တော်တို့လောကကြီးထဲမှာကျွန်တော်တို့အသက်ရှင်တဲ့အခါမှာစီပွားရေးအတွက်เนาะစဉ်းစားနေကြတယ်သို့တော့ရှေ့ဆက်ပြီးတော့ဂျမ်ပိုက်တစ်ပိုက်ကိုကျွန်တော်ဖတ်ပါမယ်။ဘာပြောလဲမနှစ်ဖန်အဘေသူပြစ်မိကိုမသိကြအသင်တို့သည်ဘေသူအသက်သည်အသက်သည်အဘေကဲ့သို့ဖြစ်သည်နီခဏတစ်ခဏတွင်ကွယ်ပြောက်တတ်သောအခွင့်ငွေဖြစ်၏ကျွန်တို့လောကကြီးတဲ့
ကျွန်တော်တို့လောကကြီးထဲမှာအသက်ရှင်နေတာဘာနဲ့တူလဲဆိုတော့ပြန်ပြီးတော့ကျွန်တော်စံစာကိုဖတ်ပါမယ်။ရှင်ယကုတ်ဩဝါဒစာဆောင်အခန်းကြီး၄အငယ်၁၄မှာကျွန်တော်တို့တွေ့ရတယ်။မနှက်ဖန်ဘယ်သို့ဖြစ်မည်ကိုအသင်တို့မသိကြ။အသင်တို့သည်အသက်သည်ဘယ်သို့ဖြစ်သနည်းတခဏတွင်ကွယ်ပြောက်တတ်သောအခွင့်ငွေဖြစ်၏။ကျွန်တော်ဒီထဲမှာကျွန်တော်ထည့်ထားတဲ့လူစီတယောက်လူတယောက်တည်နေတာတွေ့ရပါလိမ့်မယ်ဒီလူတယောက်ဟာမမျော်လင့်မဲနဲ့ဒီနေ့ပဲပေါ့နော်မြန်မာပြည်မှာကားအက်ဆီဒန့်အဆိုင်ကနေကားနဲ့အက်ဆီဒန့်ဖြစ်ပြီးတော့တည်ဆုံးသွားတာကိုကျွန်တော်တို့တွေ့ရတယ်ဒီအတွက်ကြောင့်ကျွန်တော်တို့ကဘာလဲဆိုတော့ကျွန်တော်တို့မမျော်လင့်မဲနဲ့ရုပ်တရက်ကျွန်တော်တို့ရဲ့အသက်ခန္ဓာနဲ့ဝိညာဉ်ကွဲသွားတာကိုကျွန်တော်တို့တွေ့ရတယ်မမျော်လင့်မဲကျွန်တော်တို့သိရတယ်ဒီအတွက်ကြောင့်ကျွန်တော်တို့ဟာဘာဖြစ်လဲဆိုတော့ကျွန်တော်တို့ရဲ့ဝိအသက်ဟာတဲ့အခွင့်အရေးကဲ့သို့ဖြစ်တယ်တဲ့ဒါကြောင့်ကျွန်တော်တို့အသက်ရှင်တဲ့အချိန်မှာဘာလုပ်မလဲလောကစည်းဝေးရေးတွေကျွန်တော်တို့အသက်ရှင်မှာလားဒါမှမဟုတ်ရင်ကျွန်တော်တို့နောင်တမလွန်ဘဝအတွက်ရှာမှာလားဆိုတော့ကျွန်တော်တို့စဉ်းစားဖို့လိုပါတယ်နော်ဒီမှာကျွန်တော်စံစာကိုကျမ်းစာကတော့အပြည့်ရေးမပေးတော့ဘဲနဲ့ကျွန်တော်ကျမ်းပိုက်ကိုပေးထားပါတယ်။ရှင်လူကာအခန်းကြီး၁၂အငယ်37ကနေပြီးတော့ဝါကနေပြီးတော့ကျွန်တော်တို့16ကနေပြီးတော့ဝါလောက်37ထိလောက်အောင်ဖတ်မယ်ဆိုရင်ကျွန်တော်တို့တွေ့ရပါတယ်။ဒီနေရာမှာကျွန်တော်ကျမ်းစာကိုမဖတ်တော့ပါဘူး။ဘာဖြစ်လို့လဲဆိုဒီမှာကျွန်တော်ကျမ်းပိုက်ပေးထားပါတယ်။ကျွန်တော်အရန်ရှည်လွန်းလို့ကျွန်တော်ဒီတိုင်းပဲပြောသွားမှာဖြစ်ပါတယ်။ဘာဖြစ်လဲဆိုတော့ဒီမှာကျွန်တော်တို့ခရစ်တော်ကဥပမာတစ်ခုကိုကျွန်တော်တို့ကိုပေးထားတာကိုတွေ့ရတယ်။ဘာဖြစ်လဲဆိုတော့တတိတယောက်ဟာတဲ့ဒီနေ့ကျတော့သူဟာအသီးနှံနေကောင်းနေသူရဲ့ချမ်းရာမြေကောင်းတဲ့အတွက်ကြောင့်တဲ့သူကိုသူရဲ့စိတ်ထဲမှာဘလို့တွေးလဲဆိုတော့အော်ငါရဲ့တိုက်တွေကိုဖြိုဖျက်ပြီးတော့ငါသိုးလောင်ထားဖို့ရာဂိုဒေါင်နေလုပ်မယ်ဆိုပြီးတော့သူအကြံစီရှိတယ်တဲ့။အဲ့ဒီချိန်မှာဘာဖြစ်လဲဆိုတော့သူကသူပြောတယ်ဘာလဲဆိုငါ ਈ သူကသူပြောတယ်တဲ့ငါဒီတစ်သက်စားလို့မကုန်တော့ဘူးစားလို့မကုန်တော့ဘူးပျော်မွေ့လိုက်ပါပျော်ပါလိုက်ပါလို့သူကသူအချမ်းစီနေသူကသူစဉ်းစားလိုက်တယ်သူကသူချီးကျူးလိုက်တယ်တဲ့နော်အဲ့တော့ရှစ်ဆက်ပြီးတော့ဘာပြောလဲဆိုတော့မမျော်လင့်မဲအဲ့ဒီတစ်ထည့်တယောက်ကိုတဲ့ဖီးယားသခင်ကဘာပြောလဲဆိုယနေ့ညာအသင်ဤဝိညာဉ်ကိုငါရုပ်သိမ့်မယ်တဲ့နော်အဲ့ဒီအနေရှိစေပြီးတော့ဘာပြောလဲဆိုတော့တတိယပါလောကရဲ့ဘန္နာတွေကိုစီးပူးတယ်လောကရဲ့ဘန္နာတွေကိုစီးပူးတယ်လောကရဲ့ဥစ္စာဒဏတွေကိုစီးပူးတဲ့အတွက်ကြောင့်เนาะသူဟာဒီနေ့ညပဲအသင်သေးရမယ်လို့ဘုရားသခင်ကနေပြီးတော့သူ့ကိုအတိပေးလိုက်တဲ့အချိန်မှာသူ1နှစ်ကြီးပွဲစားနေဘာမှမလုပ်တော့ဘူးဘလောက်ကြီးပဲချမ်းသာနေနေကျွန်တော်တို့ဝိညာဉ်ရေးရာမှာမွဲတဲ့ဆိုရင်တော့ဖျားမသိဘူးတရားမသိဘူးနေကျင်တာနေမယ်နေကျင်လို့နေမယ်ဒီကပတ်စံရှိဖို့ပဲလိုတယ်လောကမှာဟာပတ်စံရှိရင်ငါချမ်းသာတယ်တခါလေကျတော့စဉ်းစားကြည့်ပါညီကောင်မောင်မများတခါလေကျွန်တော်တို့ရဲ့ကျွန်တော်စဉ်းစားကြည့်တယ်ကဘာမြေတစ်ခုလုံးကိုငါပိုင်ဆိုင်ရတော့လဲငါအတွက်ပျော်ရွှင်မှုဆိုတာရှိနိုင်မလားအမှန်တကယ်တော့ကျွန်တော်ရဲ့အမြင်မှာတော့လောကကြီးထဲမှာဘလောက်ကြီးပဲချမ်းသာနေပါစေလောကကြီးထဲမှာဘလောက်ပဲတထေးကြီးဖြစ်နေပါစေကဘာပေါ်မှာတထေးနံပါတ်1နေရာမှာပဲရှိနေပါစေသို့တော့ကျွန်တော်တို့ဖျားမသိတရားမသိဘူးဆိုရင်တော့အရန်ဝမ်းနှံစရာကောင်းပါလေအဲ့တော့ရှေ့ဆက်ပြီးတော့ပြောလေဆိုတော့နော်သူရဲ့ဘန္နာတို့ကိုစီးပူး၍တဲ့တခင်ကြီးရှေ့၌စင်ရဲသောသူဖြစ်၏တဲ့ကျွန်တော်တို့ဘာလဲဆိုတော့စံစာထဲမှာဘာပြောလဲဆိုတော့သူဤဘန္နာများကိုစီးပူး၍တဲ့ဖျားသခင်ဤရှိ၌စင်ရသောသူဖြစ်၏လောကဤထဲမှာကျွန်တော်တို့ရွှေတွေငွေတွေဒဏတွေဥစ္စာတွေရှိလို့ချမ်းသာတယ်လို့လူတွေကကိုယ့်ကိုယ်ကိုထင်နေကြတယ်နော်သို့တော်လည်းဒါတွေဟာတဲ့ကျွန်တော်တို့ဖျားသခင်ရဲ့ရှိမှာတဲ့စင်ရသောသူဖြစ်တယ်တဲ့နော်နောက်ထပ်ပြီးတော့ဘာပြောလဲဆိုခရစ်တော်ကဘာပြောလဲအဘယ်သို့စားရမည်သနည်းအဘယ်သို့ဝေးရမည်သနည်းမစိုးရင်ကြနေတဲ့ဘာဖြစ်လဲဆိုတော့အသက်ထက်အဝတ်ထက်
အသင်တို့ဤဝိညာဉ်သည်မြတ်တော်လို့ကျမ်းစာကဒီတိုင်းပဲပြောထားတာတွေ့ရတယ်။ဘာဖြစ်လဲဆိုတော့ယေရှုခရစ်တော်ကဥပမာလေးကိုပေးသွားတယ်။ဘယ်လိုပေးလဲဆိုတော့တိုးတဲ့ကနင်းပန်းပင်တို့ကိုကြည့်ပါတဲ့။ထိုနင်းပန်းပင်တို့ဟာတဲ့နော်။နင်းပန်းပင်တို့ကိုကြည့်ပါတဲ့။ဒီနင်းပန်းပင်တွေဟာအလုံးမလုံဘူး။အလုံးမလုံဘူး။စပါးဘာမှမလုံတာဘူး။ဒါပေမဲ့တဲ့သူတို့ရဲ့အလဘတရားဟာတဲ့ဆောလမုန်မင်းရဲ့နော်ဆောလမုန်မင်းကြီးရဲ့အဝတ်စားထဲတာ၍မြတ်ပါလေတဲ့နော်ရှေ့ဆက်ပြောဘာပြောလဲဆိုကြီးကန်းတွေကိုကြည်ပါတဲ့ကြီးအစာကလေးတွေကိုကြည်ပါတဲ့မစိုးရင်ကြားနေတဲ့စပားကြီးမရှိဘူးတဲ့နော်ဘာနာကိုမစီးဘူးတဲ့ဖျားသခင်ကသူတို့ကိုကျွေးမွေးတယ်ဆိုတော့ကိုတွေ့ရတယ်နော်ငှက်တွေကိုကြည်၍တဲ့သိပါနားလဲပါတဲ့တခါလေကျွန်တော်တို့လောကကြီးထဲမှာလူတွေဟာကိုကိုကိုပညာတတ်တယ်ကိုကိုကိုအတွေးခေါ်ရှိတဲ့သူစာတတ်တယ်စီးပွားရေးအကြောင်းနားလည်တယ်ဆိုပြီးတော့ကိုကိုကိုသိပြီးတော့ထင်ကြီးနေကြတယ်တခါလေကြတော့เนาะကျွန်တော်တို့ပြန်စဉ်းစားကြည့်မယ်ဆိုရင်เนาะဒီထဲမှာစံစာထဲမှာဗာပြောထားလဲဆိုတော့ဖျားသခင်ကဒီအငယ်ဆုံးသောအမှုကိုမှတဲ့ပြုနိုင်လို့ရှိရင်တဲ့ဒီမှာတော့အမှုကိုမပြုတ်နိုင်ဘူးဆိုတာမရှိဘူးတဲ့နော်အဲဒါကြောင့်ကျွန်တော်တို့ဘာလုပ်လဲဒီမှာဘာပြောလဲဆိုနှင်းပန်းပင်တို့ကိုကြည်ပါတဲ့ကြီးစွာသောအစင်ရှိအစင်ရှိဤတဲ့အပင်တို့သည်လေတဲ့အလုံးမလုံးခြီးကိုမငင်ပဲတဲ့သူတို့ခြီးကိုမငင်ဘူးဆောလမုန်မင်းကြီးရဲ့အဝတ်စားတွေတဲ့မြတ်တယ်တဲ့ဘာဖြစ်လို့လဲဆိုတော့ယုံကြည်ခြင်းနဲ့သောသူတို့တဲ့နော်မနှက်ဖန်ဒီနိဗ္ဗာန်နေဟာတဲ့မြတ်ပင်နေဟာတဲ့မိဖို့တဲ့ကိုရောက်မှာတဲ့ဒါဟုတောင်မှဖရာသခင်ကဒီလောက်ထိအောင်ကြီးရှုဆောင်မရဲဆိုရင်ကျွန်ုပ်တို့ဒီလူတွေကဖရာဒီသစ်ပင်နေငဲ့တဲ့ကြီးကန်းကြီးတဲ့တာပြီးတော့မြတ်တဲ့သူကိုတဲ့ဖရာသခင်ကဒီလိုမျိုးပြစ်မထားပါဘူးဆိုတာကိုစံစာကပြောတာဖြစ်ပါတယ်အဲဒါကြောင့်ကျွန်တော်တို့အနေနဲ့လောကကြီးထဲမှာရွှေတွေငွေတွေရှာနေမယ်လောကရဲ့ဒနာဥစ္စာတွေကိုရှာနေမယ်ဆိုရင်ကျွန်ုပ်တို့စဉ်းစားကြည့်ပါဘာဖြစ်လဲဆိုတော့ဒီအရာတွေဟာကျွန်တော်တို့သိသွားရင်လုံးဝကျွန်တော်တို့ရဲ့နောက်ကိုပါလာမှာမဟုတ်ပါဘူးအဲဒီတော့ဘာဖြစ်လဲဆိုတော့ကျွန်တော်တို့တတိဖြစ်တယ်ဆိုပြီးတော့လဲဝမ်းသာမနေပါနဲ့တကယ်တော့စဉ်းစားကြည့်မယ်ဆိုရင်ငါတို့ဟာလောကရဲ့မှာကျွန်တော်တို့ဘယ်အရာမှလည်းမပါဘူးအဲဒီတော့ကျွန်တော်တို့ဘယ်မှာသွားတွေ့ရလဲဆိုတော့လောကရဲ့မှာကျွန်တော်တို့လောကကြီးထဲမှာလာတယ်ဘယ်အရာမှမပါဘူးဘာဖြစ်လို့လဲဆိုတော့ပြန်ပြီးတော့ကြည်ပါကျွန်တော်မနေ့ကကျွန်တော် Facebook ပေါ်မှာစာရေးတယ်တချို့သောသူကတော့ကျွန်တော်ကိုဟာတဲ့ဘလောက်အခက်ခဲဖြစ်နေပါစေသူတို့ကသူရေးတာပေါ့နော်ကျွန်တော်ရဲ့ခွန်မိုင်းမှာတော့လာမရေးပါဘူးဘာဖြစ်လို့လဲဆိုတချို့ကဘလောက်ကြည့်လောကကြီးမှာအခက်ခဲဖြစ်နေပါစေအားမငယ်နေကျွန်တော်အားငယ်လို့မဟုတ်ပါဘူးကျွန်တော်ကိုကျွန်တော်ဘယ်တော့မှအားမငယ်တာဘူးဘာဖြစ်လို့လဲဆိုတော့ကျွန်တော်ဟာတစ်ချိန်ကလည်းစစ်သားတယောက်ဖြစ်တယ်ကျွန်တော်ဒုက္ခအခက်ခဲပေါင်းစုံနဲ့ကျွန်တော်ကြုံတွေ့ခဲ့ရဘူးတယ်ကျွန်တော်ကိုယ်တိုင်လည်းရင်ဆိုင်ခဲ့ရဘူးတယ်ရန်သူကကျွန်တော်ကိုဝိုင်းထားပြီးပြီးကျွန်တော်ရန်သူရဲ့ကြားထဲမှာသေပြီးနဲ့ကြုံနေပြီးဒါလည်းကျွန်တော်ဝမ်းမနေခဲ့ဘူးသူများကျွန်တော်ကိုဖမ်းလို့ရတယ်တမ်းမဲ့လှုပ်တယ်ဒါပေမဲ့ကျွန်တော်ဝမ်းမနေခဲ့ဘူးကိုဘာမှမဖြစ်ခဲ့ဘူးเนาะဝမ်းလည်းမနေဘူးသေရမှလည်းမကြောက်ဘူးဘာဖြစ်လဲဆိုတော့ဖျားသခင်ရှိတယ်ဆိုတာကျွန်တော်ယုံကြည်တယ်ဒီအတွက်ကြောင့်ဖျားကလူမတတ်နိုင်တဲ့အရာဖျားတတ်နိုင်တယ်ဆိုတာကိုကျွန်တော်ကြုံခဲ့ရတယ်အဲ့ဒီကနောက်ပိုင်းမှာကျွန်တော်ဘယ်ကိုသွားလို့ဘယ်ရလာမှဘယ်ကိုသွားလို့ဘယ်ရလာဘယ်ကိုလာမှလည်းမသိတဲ့ကျွန်တော်ရဲ့ဘဝရဲ့အသက်တာမှာဘယ်ကိုရောက်လို့ဘယ်ကိုပေါက်မှလည်းမသိတဲ့ကျွန်တော်ရဲ့အသက်တာမှာဒီလောက်အခက်အခဲတွေကြုံခဲ့တယ်ကျွန်တော်ဝမ်းမနေခဲ့ဘူးเนาะကျွန်တော်ဘယ်လောက်ကြည့်ဒုက္ခရောက်နေနေဝမ်းမနေဘူးကျွန်တော်တစ်ခါလေကြတော့စကားပြောလို့ကျွန်တော်ဝမ်းနေစရာတွေ့ရင်ကျွန်တော်မျက်ရည်လွယ်တယ်ဒါပေမဲ့ကျွန်တော်ဟာအဲ့လိုမျိုးဒုက္ခရောက်လို့အခက်ခဲကြုံလို့ကျွန်တော်ဝမ်းနေတတ်တဲ့သူလည်းမဟုတ်ပါဘူးဘာလဲဆိုတော့ကျွန်တော်ယုံကြည်တဲ့ဖခင်ကအသက်ရှင်သောဖခင်ဖြစ်တယ်ကျွန်တော်ယုံကြည်သောဖခင်ကလူများလှုပ်ထားတဲ့ဖခင်တွေမဟုတ်ဘူးတန်ဖခင်မဟုတ်ဘူးကြီးဖခင်မဟုတ်ဘူးအိုခဲဖခင်မဟုတ်ဘူးဒီအတွက်ကြောင့်ကျွန်တော်ဘယ်ဖခင်ဘယ်တော့မှကျွန်တော်ကုကွယ်တဲ့ဖခင်ကသာဝရဖျားဖြစ်တဲ့အသက်ရှင်တော်မူသောဖျားဖြစ်တဲ့အတွက်ကြောင့်ကျွန်တော်ဝမ်းမနေတာဘူးမပူဆွေးတာဘူးဒီအတွက်ကြောင့်က
ကျွန်တော်တို့လောကကြီးထဲမှာတစ်ခါလေကျွန်တော်တို့မြင်တွေ့ရတာအများကြီးပဲကျွန်တော်တို့အတွက်အသင်ခန်းစာတွေအများကြီးရှိပါတယ်။ဒါပေမဲ့လူတွေဟာဟိုဘယ်လိုပြောမလဲဆိုတော့ကိုကမြင်တယ်မတွေ့ဘူးမမြင်ဘူးတဲ့အရာလေးကိုတွေ့ရမှသူတို့အနေနဲ့အံ့ဩတယ်ထူးဆန်းတယ်လို့ထင်ကြတယ်။ဒါပေမဲ့ကျွန်တော်တို့ကမ္ဘာမြေကြီးပေါ်မှာအသက်ရှင်တဲ့အခါမှာအကုန်လုံးနှိစီနဲ့အမျှကျွန်တော်တို့တွေ့နေရတာဒါတကယ်ထူးဆန်းတဲ့အရာတွေပါ။ဒါပေမဲ့တမ်းမှန်မြင်နေကြဆိုပြီးတော့လူတွေကသိပ်ပြောမအံ့ဩတော့ဘူးဖြစ်နေတာဖြစ်ပါတယ်။အဲ့တော့ပြန်ပြီးစဉ်းစားကြည့်မယ်ဆိုတော့ကျွန်တော်တို့ဘုရားသခင်ဆိုတာတကယ်ရှိတယ်ဆိုတာကျွန်တော်တို့နားလည်နိုင်ပါတယ်။ဘာဖြစ်လဲဆိုတော့ကောင်းကင်ပေါ်မှာဘယ်သူကကျယ်ရီလာတွေသွားပြီးချိတ်ထားလဲ။နော်ကျယ်ရီလာတွေကိုဘယ်သူကထိန်းကျောင်းနေလဲ။ဘယ်သူကနေပြီးတော့မောင်းနေနေလဲ။ကျွန်တော်တို့နားလည်ဖို့လွယ်လို့လေမယ်အဲ့တော့ဘုရားသခင်ရှိတယ်ဆိုတာကျွန်တော်တို့သိနိုင်တယ်ဘာဖြစ်လဲလေဘယ်ကလာလဲကျွန်တော်တို့လေတိုက်သွားတယ်ကျွန်တော်တို့အသားကိုထိတယ်ကျွန်တော်တို့သိတယ်ဒါပေမဲ့ဘုရားရှိတယ်ဆိုတာတချို့ကမယုံကြဘူးမယုံကြတဲ့အခါမှာတော့အာကိုလုံးမကိုရတယ်ဒါပေမဲ့ကျွန်တော်ရဲ့သငယ်ချင်းကျွန်တော်နဲ့ငယ်ပေါင်းသငယ်ချင်းတယောက်ကဟာကွာတဲ့မင်းကဘုရားကိုယုံနေတယ်ကိုလုံးမကိုရတာမင်းဘုရားကလာမပေးပါဘူးတဲ့ဒီလိုမျိုးပြောတယ်ကျွန်တော်ပြောတယ်မင်းမတော်လို့မနေ့ကဖန်သေးရင်မင်းပြသွားမလဲအာလာကွာသေးရင်တော့တစီမင်းကောင်းတာလုပ်ရင်ကောင်းတာဖြစ်မှာပေါ့မင်းမကောင်းတာလုပ်ရင်တော့တစီတရက်ဖြစ်မှာပေါ့ငရေရောက်မှာပေါ့ငရေရောက်တယ်ဆိုတာကျွန်တော်တို့ဘာကြောင့်လဲဖျားမရှိတရားမရှိတဲ့သူတွေရဲ့ကျွန်တော်တို့ရဲ့အသက်တာမှာနေခြင်းလို့နေတယ်စားခြင်းလို့စားမယ်ပြောခြင်းလို့ပြောမယ်ဒီအရာတွေဟာကျွန်တော်တို့အတွက်ခဏလေးပါเนาะပြောစရာလည်းမဟုတ်ပါဘူးဒီအတွက်ကြောင့်ကျွန်တော်တို့လောကကြီးထဲမှာတေချာစဉ်းစားကြည့်မယ်ဆိုရင်ပြေရာမှာကျွန်တော်တို့အတွက်ပြောစရာမရှိပါဘူးလောကကြီးထဲမှာချစ်သူရည်စားရှိလို့ပြောတချို့ကတော့ချစ်သူရည်စားရှိရင်လည်းပြောတယ်လို့ပြောကြတယ်ဒါပေမဲ့ကျွန်တော်စဉ်းစားကြည့်တယ်ချစ်သူရည်စားရှိရင်လည်းမပြောဘူးကျွန်တော်မှာပတ်စံရှိတဲ့ဆိုရင်လည်းကျွန်တော်မပြောဘူးဘာကြောင့်မပြောလဲဆိုကျွန်တော်ရဲ့အတွေးကတာမန်အတွေးမဟုတ်တဲ့အတွက်ကြောင့်ကျွန်တော်မပြောဘူးဘာဖြစ်လဲငါသိရင်ဘယ်သွားရမလဲငါဘာတွေဖြစ်မလဲဆိုတာကိုစဉ်းစားနေတာဖြစ်ပါကဲကျွန်တော်တို့လောကကြီးထဲမှာလူဖြစ်လာတယ်အသက်ကြီးတဲ့သူလည်းသေနိုင်တယ်အသက်ငယ်တဲ့သူတွေလည်းသေနိုင်တယ်တကယ်လို့သေခြင်းတရားဟာကျွန်တော်တို့စီကိုရောက်လာပြီဆိုရင်ကျွန်တော်တို့နော်တမလွန်ဘဝမှာဘာတွေဖြစ်မလဲအခုခေတ်လက်ရှိဘဝမှာကျွန်တော်တို့တွေးကြည့်ရသမျှဟာတွေရင်ဆိုင်လို့ရပါတယ်ကျွန်တော်ဆိုရင်သူများတတ်ဖို့ရကျိုးနဲ့တုတ်ထားပြီးကျင်းဝတ်ရောက်ပြီဒါပေမဲ့ကျွန်တော်ဘာပြောလဲဆိုတော့ဖျားဖို့ပြောတယ်ကျွန်တော်လောကမှာအသက်ရှင်ရင်သူတစ်ပါးအတွက်သူတစ်ပါးရဲ့အတွက်မှာစူးညောင်းဖြစ်မဲ့ဆိုရင်ကျွန်တော်ရဲ့ကျွန်တော်သိပြောပါတယ်ဖျားဖို့ကျွန်တော်ဆူတောင်းတယ်ဖျားကကျွန်တော်ကိုနီလာမျိုးမျိုးနဲ့ကျွန်တော်ကိုလွတ်မြောက်အောင်လုပ်ခဲ့တယ်အဲ့တော့ကျွန်တော်ပြောချင်တာကလောကကြီးထဲမှာဘလောက်ကြီးပဲအခက်ခဲရောက်နေနေဒုက္ခရကျွန်တော်တို့ဝမ်းမနည်းစရာတော့မရှိပါဘူးသို့တော့တခုဝမ်းနည်းစရာကျွန်တော်တို့ရဲ့အသက်တာမှာဝမ်းနည်းစရာတခုရှိတယ်ဘာလဲဆိုတော့ကျွန်တော်တို့ဟာဖျားမသိဘူးတရားမသိဘူးကျွန်တော်တို့လောကထဲမှာစီးစိမ်တွေအတွက်ဂုံဒူးတွေအတွက်ယာရုတွေအတွက်စဉ်းစားနေမယ်ယာရုတွေအတွက်ကျွန်တော်တို့စီးပွားတွေရှာနေမယ်လုပ်နေမယ်ဆိုရင်တော့ကျွန်တော်တို့ဟာတကယ်ဝမ်းနည်းစရာကောင်းတာနောက်တမလွန်ဘဝနောင်ရီနောင်ဘဝအတွက်မှာဘာတွေမှကျွန်တော်တို့အတွက်ဘာမှအာခံအမခံကြမရှိဘူးဆိုရင်ဝမ်းနဲ့စရာကောင်းပါဒီထဲမှာကျွန်တော်စာနဲ့ရေးပြီးတော့ထည့်ထားပေးပါမယ်ဘာဖြစ်လဲဆိုတော့လောကကြီးထဲမှာချမ်းသာတယ်ကျွန်တော်အဖိုးနဲ့အဖွားဆိုရင်အဖေဘက်ကောကျွန်တော်ရဲ့အမေဘက်ကောအားလုံးကလူချမ်းသာတဲ့သူတွေပါဒါပေမဲ့ကျွန်တော်ကြည့်တယ်အဖိုးနဲ့အဖွားကိုကျွန်တော်ကြည့်တယ်အဖိုးနဲ့အဖွားရှိတော့ကျွန်တော်တို့စားစရာဆိုရင်လည်းမပူပါဘူးတော့ဆရာဆိုလည်းမပူရဘူးဘာလို့ခြင်းလဲလဲဆိုရင်အဖွားကတခါတည်းကဲသွားဝယ်ပေးလိုက်ဆိုပြီးချက်ချင်းသူကပတ်စံထုတ်ပေးတယ်အဖွားရဲ့ဒါစားခြင်းလဲဆိုရင်အဖွားကလည်းဟိုချက်ချင်းမှာပေးလိုက်တယ်ဝယ်ပေးလိုက်တယ်ဒါပေမဲ့ကျွန်တော်ကြည့်တယ်ဒီနေ့မမျော်လင့်မဲနဲ့အဖိုးနဲ့အဖွားမရှိအဖွားနဲ့အဖွားသေသွားတယ်ကျွန်တော်ရဲ့ရှိမှာသေသွားတဲ့အချိန်မှာအဖိုးနဲ့အဖွားဘလောက်ကြီးချမ်းသာနေနေသူတို့သေသွားတဲ့အခါကျတော့သူတို့ရဲ့ခန္ဓာကိုယ်ပေါ်မှာအဝိတ္တထဲကိုတစ်ခုပဲပါတယ်။ဘာတစ်ခုမှသူတို့ပြန်ယူမသွားနိုင်ဘူး။အဲ့တော့ကျွန်တော်ပြန်ပြီးတော့စဉ်းစားကြည့်တယ်။လောကကြီးထဲမှာကျွန်တော်တို့အသက်ရှင်နေဘယ်အရာမှမပါပါလား။ဘယ်အရာမှသေသွားရင်ယူမသွားလို့မရပါလား။ကျွန်တော်စဉ်းစားတယ်။
စဉ်းစားတဲ့အချိန်မှာကျွန်တော်အဲ့ဒီမှာစဉ်းစားပြီးတော့ဝမ်းနေတယ်ဘာကြောင့်လဲဆိုလောကကြီးထဲမှာဘလောက်ကြီးပဲချမ်းသာချမ်းသာဘလောက်ကြီးပဲတတိကြီးဖြစ်နေနေသိရင်တော့ဘာမှမပါဘူးဆိုတာကိုကျွန်တော်တို့သိရတယ်သိရတဲ့အခါကျတော့ကျွန်တော်တို့အတွက်တကယ်ဝမ်းနေစရာလဲကောင်းတယ်လို့ဒီမှာကတော့စံစာကတော့ဗာပြောလဲဆိုတော့ကျွန်တော်တို့ဒီဒီမသီအောဝရစာဆောင်အခန်းကြီး6ဒီမသီအောဝရစာဆောင်အခန်းကြီး6အငယ်9ကိုဖတ်မယ်ဆိုရင်ကျွန်တော်တို့တွေ့ရတယ်ဒီမသီအောဝရစာဆောင်အခန်းကြီး6ပထမစာဆောင်အခန်းကြီး6အခန်းကြီး6အငယ်9မှာငါတို့သည်ဤလောကထဲသို့ဘေးရာများမပါဘဲလာသည်ဖြစ်၍ထွက်သွားလင်လေဘေးရာကိုမှယူသွား၍မရနိုင်ရာထင်ရှားလျက်ရှိ၏တဲ့။ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့လောကကြီးထဲမှာအသက်ရှင်နေလောကအတွက်စားဖို့သောက်ဖို့ငွေတွေရှာတယ်သို့တော်တဲ့เนาะလောကကြီးထဲကနေပြီးတော့ထွက်သွားရင်တဲ့ဘေးလောကကြီးထဲမှာကျွန်တော်တို့လာတယ်ဘေးအရာမှမပါဘူးတဲ့။နောက်တစ်ခေါက်ဒီထဲမှာကျွန်တော်စာနဲ့လည်းရေးထားပါတယ်ဘာလို့လဲဆိုတော့ဘာပြောလဲဆိုတော့အကျောင်းမူကငါတို့သည်ဤလောကထဲသို့ဘေးအရာများမပါဘဲလာသည်ဖြစ်၍ထွက်သွားလင်လေဘေးအရာကိုမှယူသွား၍မရနိုင်ဟုထင်ရှားလျက်ရှိ၏ဒီထဲမှာတွေ့ရတဲ့လူတယောက်ရဲ့ပုံဟာသူဒီနေ့ပဲကား accident ဖြစ်ပြီးတော့တည်တော့ရှာတယ်ဒါပေမဲ့သူ့ရဲ့သူပိုင်ဆိုင်ထားတဲ့ဆိုင်ကယ်တွေသူပိုင်ဆိုင်ထားတဲ့ပစ္စည်းဥစ္စာတွေသူရဲ့နောက်တစ်ခູ່မှပါသွားတာမတွေ့ပါဘူး။ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ရဲ့လောကကြီးထဲမှာအသက်ရှင်တဲ့ချိန်မှာလောကရဲ့ဥစ္စာတွေလောကရဲ့စီစဉ်တွေကိုရှာနေမယ်ဆိုရင်တော့ကျွန်တော်တို့ကမတော်လို့ယုတ်တိရဲ့ထီသွားမယ်ဆိုရင်ကျွန်တော်တို့အတွက်ဘာမှမျော်လင့်ချက်မရှိအာမခံချက်မရှိဘူးဆိုတာကျွန်တော်တို့သိနိုင်ပါတယ်။အဲ့တော့ဘာဖြစ်လဲဆိုတော့ဒီထဲမှာလည်းကျွန်တော်ပြောထားအခုတော်စောကပြောခဲ့သလိုရှင်လူကာခန်းကြီးဝါမှာစနစ်မှာစနစ်မှာကျွန်တော်တို့ဖတ်မယ်ဆိုရင်တွေ့ရတယ်ဘာဖြစ်လဲဆိုတော့တတိကြီးတယောက်ဟာဥပမာကိုပေးထားတယ်အဲ့ဒီရသူ့ရဲ့ယာကင်းထဲမှာအသီးနှံတွေကောင်းတယ်မြေကောင်းတဲ့အတွက်ကြောင့်သူထားဖို့ရပစ္စည်းတွေထားဖို့ဒီအသီးနှံတွေထားဖို့ရဂိုဒေါင်ကိုပြင်ဆင်တယ်တဲ့ပြင်ဆင်တဲ့အချိန်မှာဖျားသခင်ရဲ့အကနေပြီးတော့လာပြီးတော့ပြောတယ်အချင်းတထေးတဲ့ဒီနေ့ညပဲအစဉ်သေးရမယ်လို့ပြောတဲ့အချိန်မှာတော့သူဟာဝမ်းနဲ့ကြည်ကွဲစွာနဲ့ဝမ်းနဲ့နေပါလေသို့တော်လည်းတော့ကျွန်တော်ဝမ်းနဲ့နေတော့လေသူဟာဘာနဲ့တူလဲဆိုတော့လောကမှာသူဟာချမ်းသာတယ်တကယ်တထေးဖြစ်တယ်ဒါပေမဲ့တဲ့သူဟာတဲ့ဘုရားသခင်ရဲ့ရှေ့မှာစင်ရသောသူဖြစ်တယ်တဲ့ဒါကြောင့်ကျွန်တော်တို့ရဲ့အသက်တာမှာလောကကြီးထဲမှာဘလောက်ကြီးပဲချမ်းသာနေပါစေဘုရားသခင်ရဲ့ရှေ့မှာစင်ရသောသူမဖြစ်ပါစေနဲ့နော်ဒီအတွက်ကြောင့်ကျွန်တော်တို့ဖခင်ရဲ့ရှေ့မှာဝင်ချတိုးတိုးဝင်ပြီးတော့ဖခင်ကိုချစ်တတ်သောသားသမီးတွေဖြစ်ပါစေ။ဘာဖြစ်လို့လဲဆိုတော့ဖခင်သခင်ရဲ့နိုင်ငံတော်ကိုရှာကြပါနဲ့။ဖြောင့်မတ်ခြင်းတရားကိုရှာပါ။ဒါကြောင့်ကျွန်တော်တို့လောကမှာဖခင်မရှာဘူးတရားမရှာဘူးဆိုရင်တော့မတော်လို့ဒီပုံတွေကကိုတီဟလိုတကယ်လို့ဆုံးပါသွားရင်တော့ကျွန်တော်တို့အတွက်ဘာမှမျှော်လင့်ချက်မရှိသေးတော့ဘူးနော်။ဘာဖြစ်လို့လဲဆိုတော့ဒီအတွက်ကြောင့်ကျွန်တော်တို့လောကကြီးထဲမှာအသက်ရှင်နေဘာလုပ်မလဲဘာကင်မလဲဒါကိုစဉ်းစားရတယ်တခါလေကျတော့ကျွန်တော်တို့လောကကြီးထဲမှာတချို့ကကျွန်တော်ကိုပြောတယ်မင်းကကွာတဲ့ငတုံးငအငပေါ်ပဲဘာဖြစ်လို့လဲလူများတွေပြောနေတယ်မင်းမပြောဘူးသူများတွေတောက်နေတယ်မင်းမတောက်တာဘူးဒါပေမဲ့ကျွန်တော်ပြောတယ်အော်သူများတောက်တော့တောက်ပါစေပေါ့ငါမတောက်ရရင်ပြီးတာပဲတကယ်ချင်းကမတောက်တတ်ဘူးလေကွာโอเคအဲ့တော့မင်းကငတုံးပဲတဲ့ပြောတယ်ကျွန်တော်ရဲ့တငယ်ချင်းတွေကလာပါကွာမင်းငါနဲ့ဟိုမှာလိုက်ခဲ့ပါအမင်းအမျိုးသမီးတွေရှိတယ်ပေါ့နော်ပျော်လို့ရတယ်ဘာဖြစ်တယ်ပေါ့နော်စသဖြင့်ကျွန်တော်ပြောတယ်ငါဒါတွေကိုမမေ့ဘူးလို့ဘာဖြစ်လဲဆိုတော့ငါအတွက်ခဏပဲလို့ငါမြင်တဲ့အတွက်ကြောင့်ငါဘာမှစိတ်ဝင်စားဘူးငါစိတ်ဝင်စားတာတော့ဖျားပဲစိတ်ဝင်စားတယ်ဖျားနေပဲငါတွေ့ခြင်းတယ်ဖျားကိုပဲငါတွေ့မြင်ခြင်းတယ်လို့ဖျားနေပဲငါနေခြင်းတယ်ဒီအရာတွေကငါအတွက်ဘာမှမဟုတ်ဘူးအဲ့တော့ကျွန်တော်တို့အနေနဲ့လောကကြီးထဲမှာဘေးရာမှလောကကြီးထဲမှာဘေးရာမှမပါဘူးတဲ့เนาะဘာဖြစ်လဲဆိုဒီမှာပြန်ပြီးတော့ကျွန်တော်ဖတ်ပြမယ်အကြောင်းမူကငါတို့ဒီဤလောကထဲသို့ဘေးရာမှမ
ပါပဲတဲ့လာတီဖြစ်၍ထွက်သွားရင်လည်းဘာမှမပါထွက်သွားရင်လည်းဘေရာကိုမြယူသွား၍မရနိုင်ရဟုထင်ရှားလျက်ရှိ၏လောကကြီးထဲကနေကျွန်တော်တို့ထွက်သွားမယ်တနေ့ထွက်သွားရမှာဖြစ်ပါတယ်ဘာဖြစ်လဲဆိုတော့တစ်ခါလေကြတော့ကျွန်တော်တို့စဉ်းစားကြည့်မယ်ဆိုရင်လောကကြီးထဲမှာလူဖြစ်လာတယ်တည်သွားတယ်ဘာတစ်ခုမှယူမသွားနိုင်ဘူးလာတော့လည်းကျွန်တော်တို့အမေဝဲဝင်းထဲကနေထွက်လာတယ်ဘာတစ်ခုမှမပါလာပါဘူးမပါလာတဲ့အတွက်ကြောင့်ကျွန်တော်တို့ဟာလောကရေကနေတနည်းထွက်သွားမယ်ထွက်သွားရင်လည်းဘာမှမပါထိုနည်းတူပဲကျမ်းစာကနေပြီးတော့ပြောနေတယ်ထင်ရှားလျက်ရှိကျမ်းစာကထပ်ပြီးတော့ဗာပြောလဲဆိုဒီမှာကျွန်တော်နောက်ဝါမှာရှေ့ကိုပြန်ပြီးတော့ဖားပြပါမယ်သူဖြစ်၍စာရန်ဝိရန်ရှိသမျှနေရောက်ရဲတင့်တယ်ကြကုန်အံ့တဲ့ဘာဖြစ်လို့လဲဆိုတော့စာရန်သောက်ရန်ဝိရန်တွေတဲ့ရှိသမျှနေရောက်ရဲတင့်တယ်ကြကုန်အံ့တဲ့ကျွန်တော်တို့မနေ့ဖန်ဘယ်လိုစားရမလဲမနေ့ဖန်ဘယ်လိုဝိရမလဲမနေ့ဖန်ဘယ်လိုသောက်ရမလဲမနေ့ဖန်ဘယ်လိုနေရမလဲဆိုပြီးတော့လူတွေဟာတွေးပြီးတော့ပူပန်တတ်ပါတယ်ဒါပေမဲ့ဒါတွေကိုမပူပန်မဲနဲ့ပြန်ပြီးတော့တွေးကြည့်ပါငါသေရင်ဘယ်သွားမလဲငါသေရင်ဘာဖြစ်မလဲဒါကိုတွေးပြီးတော့ကြောက်ပါအာမနေ့ဖန်ဘယ်လိုစားရမလဲကျွန်တော်ရဲ့သက်တာမှာဆိုရင်အခုဆိုရင်လည်းကျွန်တော်ကျမရေမကောင်းဘူးအလုံးမလုံးနိုင်တာငါလကြော်ပြီပေါ့နော်ကျမ်းစာကိုကျွန်တော်နောက်တစ်ခေါက်ပြန်ဖတ်ပြပါမယ်ဒီမှာပြောထားလဲဆိုတော့ဘေတုဖြစ်၍စာရန်ဝိရန်ရှိသမျှတို့နီရောက်ရဲတင်းတင်းကြကုန်ဟန်ကျွန်တော်တို့လောကကြီးထဲမှာရှိတာလေးနဲ့ကျွန်တော်တို့ငငယ်ကတော့ကျွန်တော်တွေ့ဘူးပါလေရှိတာလေးနဲ့လှအောင်ဝီရှိတာလေးနဲ့ဝအောင်စားနော်ကျွန်တော်တို့နေရဖို့လိုပါတယ်ဒါပေမဲ့တခုကျွန်တော်တို့စဉ်းစားရမှာငါသေရင်ဘယ်သွားမလဲငါသေခဲ့လို့ရှိရင်မတော်လို့မနေ့ဖန်ငါသေသွားရင်ဘယ်ရောက်မလဲကျွန်တော်တို့ရှင်ရကုတ်ဩဝါဒစာဆောင်မှာဘာပြောထားလဲဆိုတော့ရှင်ရကုတ်ဩဝါဒစာဆောင်မှာကျွန်တော်အနည်းငယ်ပြန်ဖတ်ပြခြင်းပါလေရှင်ရကုတ်ဩဝါဒစာဆောင်အခန်းကြီးလေးနဲ့အခန်းကြီးလေးအငယ်73 24ကိုယနေ့ကဲနောက်ဆုံးအနေနဲ့ကျွန်တော်ကျမ်းအပိုက်ကိုပြန်ပြီးတော့ဖတ်ပြခြင်းပါလေဘာဖြစ်လို့လဲဆိုတော့ယနေ့မနေ့ဖန်မိခဲ့သောမြို့ကိုသွားကုန်ကြကုန်ဟန်မြို့၌တနစ်ပတ်လုံးနေ၍ကုန်သွဲသဖြင့်အမြတ်ကိုရအောင်ပြုကြကုန်ဟန်ဥ၍ဆိုသောသူတို့နားထောင်ကြလော့မနေ့ဖန်နေ့၌အဘယ်သို့ဖြစ်မည်ကိုအသင်တို့မသိကြတို့ဖြစ်၍အသင်တို့၏အသက်သည်မိတို့အရာဖြစ်သနည်းတခဏတွင်ထင်ရှားလျက်ဝေပြောက်တတ်သောအခွင့်အရေးဖြစ်၏နောက်တစ်ခေါက်ပြန်ဖတ်မယ်ယနေ့မနေ့ဖန်ဤမြို့သို့သွား၍သွားကုန်ကြအံမြို့သို့တစ်နှစ်ပတ်လုံးနေ၍ကုန်သွဲသဖြင့်အမြတ်ကိုရအောင်အမြတ်ကိုရအောင်ပြုကြကုန်အံဟူ၍သို့သောသူတို့နားထောင်ကြလော့မနေ့ဖန်အဘယ်သို့ဖြစ်မိကိုမသိကြအသင်တို့အဘယ်သို့အရာဖြစ်သနည်းဟူ၍တခဏတွင်ထင်ရှားလျက်ကွယ်ပြောက်တတ်သောအခိုးငွေဖြစ်၏တဲ့နော်ဒီအတွက်ကြောင့်ကျွန်တော်တို့ဟာဘလောက်ကြီးပဲလောကကြီးထဲမှာဘလောက်ကြီးပဲချမ်းသာအောင်လုပ်နေနေဘလောက်ကြီးပဲကြောချမ်းသာအောင်လုပ်နေပါစေဒါပေမဲ့နော်ကျွန်တော်တို့ရဲ့အသက်တာမှာခဏလေးပဲကိုယ်ပြောက်တတ်သောအရာတွေဖြစ်တယ်ဆိုတာကိုစံစာကပြောတယ်။ချမ်းသာအောင်သွားပြီးတော့လှုပ်မယ်။ပြီးတော့ငွေကိုရှာတယ်။ဒါပေမဲ့မမျောအသင်ရဲ့အသက်ဟာတဲ့အခိုးငွေဖြစ်တယ်။တခဏတွင်းမယ်။သေတတ်တယ်တဲ့နော်။နောက်တစ်ခေါက်ပြန်ဖတ်ပြမယ်။မနေ့ဖန်၌အဘေသို့ဖြစ်မည်ကိုအသင်တို့မသိကြ။အသင်တို့သည်အသက်သည်အဘေသို့အရာဖြစ်သည်နိတခဏတွင်လေကွယ်ပြောက်တတ်သောအခွင့်အရေးဖြစ်၏ဒါကြောင့်ကျွန်တော်တို့မသိခင်လေးမှာ
ျွန်တော်တို့ဖျားတရားကိုသိဖို့လိုပါတယ်2020အတော်တော်မှာကျွန်တော်တို့ဖျားမိတရားမိနေမယ်ဆိုရင်မတော်လို့မနဲ့ဖန်သေးခဲ့ရင်ကျွန်တော်တို့ဖျားကိုမသိရင်ဝမ်းနေစရာကောင်းပါတယ်ဆိုဒီထဲမှာကိုတိဟသေသွားတယ်မမျော်လင့်မဲ့ဒီနေ့မနေ့ပဲသူဟာ17နှစ်လောက်မှကားအက်ဆီဒန့်ဖြစ်ပြီးတော့သေသွားရှာတယ်ထို့ကဲ့သို့ပဲကျွန်တော်တို့ဟာတဲ့မမျော်လင့်မဲ့ခဏလေးပဲသေတတ်တဲ့အရာဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ဖျားကိုရှာဖို့လိုတယ်ကျွန်တော်တို့ဖျားကိုရှာဖို့လိုတယ်ဘာဖြစ်လဲဆိုသေသွားမှတော့တချို့ကသေသွားကမှဟာဆူတောင်းပေးတယ်အာကောင်းမှုလုပ်ပေးတယ်ဒီတော့ကမှသူ့အတွက်ဆူတောင်းပေးတယ်ကုသိုလ်လုပ်ပေးတယ်စသဖြင့်ပေါ့နော်ဒါရီဟာကျွန်တော်တို့ဘာမှသူ့အတွက်ဘာမှမထီရောက်မှုမရှိပါဘူးအဲ့တော့မသေးခင်လေးမှာကိုမသေးခင်လေးမှာဖျားတရားကိုကိုကိုယ်တိုင်ရှာပါကိုကိုယ်တိုင်လုပ်မှကိုကိုယ်တိုင်အခချင်းကိုရမယ်ထိုနည်းတူပဲကျွန်တော်တို့မသေးခင်မှာဖျားတရားကိုရှာကြပြီးတော့ကျွန်တော်တို့အသက်ရှင်နေထိုင်ဖို့လိုပါတယ်2020ဒေါက်တာနဲ့မှာတကယ်လို့ဖျားမရှိတရားမရှိဘူးဆိုရင်တော့ကိုစီဟာလုံးမမျော်လင့်မဲ့ဒီဆုံးတတ်ပါတယ်เนาะ